ကဒါကြတော့အမတို့ခတ်တိုနောက်ွယ်ပတန်ကိုသွားပေးပါမယ်เนาะအဲ့တော့ခတ်တိုနောက်ွယ်သွားမယ်အဲ့တော့စဆွဲမယ်ဆိုရင်မတို့ပထမဆုံးနောက်ချမ်းနေစပြီးတော့သွားပေးပါမယ်အဲ့တော့စဆွဲမယ်ဆိုရင်ဂုံမခါကို16လက်မအစာတင်ပေးထားပါမယ်ပခုံးမြင့်ကို9လက်မအောက်ကို3.6လက်ပင်မောက်တီအပေါ်3လက်မအောက်ကို1.4အထဲကို2.4 3နဲ့6စိမ့်နဲ့ဆက်ပြီးတော့ဂုံမခါကိုတဝက်ဝက်သူတဝက်ကနေပြီးတော့မှရင်ကိုအဆက်ချမယ်ပြီးရင်မြမတ်တက်ထောင်းမယ်ပခုံး6စိမ့်ကနေမှခြိုင်းမြင့်လေးဆွဲပေးထားပါမယ်ခြိုင်းကို3မောပုံအောက်ဆုံးမှကနေရင်မြင့်ဆွဲမယ်ဒုတိယမှကနေနောက်ရင်ကျမြင့်ဆွဲမယ်6စိမ့်ကနေမြမတ်တက်ထောင်းနောက်ရင်ကျကို9လက်မရင်10လက်မခြိုင်း10လက်မနောက်ရင်ကျနဲ့ရင်မြင့်နဲ့ကိုပေကွေးနဲ့ဆက်ခါနေရကနေခါဖြေ9လက်မအစာတင်မယ်ရင်နဲ့ခါနဲ့ကိုဆက်မယ်ရင်အကွာကို3လက်မမှတ်ပေးထားပါမယ်အောက်ကို1လက်မဆင်းသူ1လက်မဆင်းတဲ့နေရာနေမြင်ဖြောက်ဆွဲမယ်ခါနေရကနေဘယ်လေးစိမ့်ညာလေးစိမ့်ဒါဆိုရင်နောက်ချမ်းအဲ့တော့နောက်ချမ်းရပြီဆိုရင်နောက်ချမ်းနဲ့ပုံစံတူတစ်ခုကိုသွားမယ်သွားတဲ့ခါကျရင်သူကိုခောက်ချောင်းနဲ့ကူပေးထားမယ်เนาะအဲ့တော့ခောက်ချောင်းနဲ့ကူပြီးတော့အမတို့ဒီနောက်ချမ်းကိုပြန်တင်ဒီနောက်ချမ်းနဲ့ပုံစံတူညှက်ချမယ်ကဲဒါဆိုရင်မလို့ကနောက်ချမ်းကိုဖယ်မယ်ပြီးရှိပကုံး copy ကူးထားတာကိုခဏဖယ်လိုက်မယ်ဖယ်ပြီးပြီဆိုရင်ဒီနောက်ချမ်းမှာပတ်သက်နေပြန်ပြောင်းပြီးမယ်ဒါကနောက်ချမ်းဘေးပူတာကိုဖြတ်ချမယ်ပြီးအမတို့ကဂိုးချိတ်နဲ့သွားမှဖြစ်တဲ့အတွက်ဒီနောက်ရင်ကျဲကြီးကိုဖြတ်ချလိုက်မယ်နောက်ရင်ကျဲဖြတ်ချပြီးပြီဆိုတာနဲ့သူ့ရဲ့ထောက်ထိပ်ကနေမှအပေါ်ကိုမြမတ်တက်ထောင်ပြီးတော့ဘယ်နှစ်စိမ့်ညာနှစ်စိမ့်ကိုလာစားပေးထားမယ်ဒါကဘာကြောင့်စားလဲဆိုရင်ကြောကုန်းမဟအောင်လို့เนาะအဲ့ဒါပြီးပြီဆိုရင်ဒီတောက်ကိုဖြတ်ချလိုက်လဲရတယ်မဖြတ်ချင်လို့တောက်ဖြောက်ပြီးတော့တစ်ဆက်တည်းချုပ်ချင်လဲရပါတယ်အဲ့တော့အမကတော့တောက်ကိုတိတ်နဲ့ကတ်လိုက်မယ်တောက်ဖြောက်ပြီးတော့စက်ကြောင်းမပါတစ်ဆက်တည်းသွားလိုက်မယ်ကဲဒါဆိုနောက်ချမ်းပြီးသွားပြီနောက်ချမ်းပြီးပြီဆိုမှလို့ရှစ်ချမ်းလေးကိုပြောင်းပြီးမယ်ရှစ်ချမ်းပြောင်းတဲ့ခါကျရင်ဘာကိုသွားပြီးမလဲဆိုတော့ရင်မြင်းသွားပေးထားမယ်ရှစ်ရင်ကျဲမြင်းသွားပေးမယ်ပခုံးကနေမှ၄စိမ့်ဆင်းပေးထားမယ်ရှင်းရင်ကျဲကိုလေးစိမ့်ဝင်ပြီးတော့ရှစ်ချမ်းချိုင်းဝိုင်းမယ်ရင်ကွာမှတ်ပြီးတော့မှရင်ထိတ်ချမြင်ဖြောင်းဆွဲခါနေရကနေဘယ်လေးစိမ့်ညာလေးစိမ့်ကဲဒါဆိုရပါမယ်เนาะအားရပြီးပြီဆိုရင်လက်ပင်ပေါက်တီအမတို့က၄ခွဲဆောင်ပေးထားမယ်၄ခွဲဆောင်ပြီးတော့မှပေကွေးနဲ့ပြပြလေးတာပြီးတော့ဝါပေးထားမယ်ကဲဒါဆိုရင်အမတို့ဒီရှစ်ချမ်းလေးကိုညှက်ချမယ်ညှက်တဲ့ခါကျရင်လက်ပင်ပေါက်၄ခွဲကိုဖြတ်ချမယ်ပြီးရင်ပခုံးဖြတ်ချမယ်ဒါကကြတော့ရှစ်ချမ်းရဲ့ခြိုင်းအဲ့တော့ဒါရပါမယ်ရပြီးပြီဆိုတော့မှပတန်ကိုဖြန့်လိုက်မယ်ဖြန့်ပြီးပြီဆိုမှလို့ရှေ့ချမ်းကိုပြန်ပြီးတော့ဒါကရှေ့ချမ်းရဲ့အလဲကောင်းမြင်ပြီးဒီမှာကရှေ့ချမ်းရဲ့ထောက်ကိုပြန်ပြီးတော့ဆွဲပေးထားပါမယ်နောက်ဒါဆိုဒီထီရမယ်အဲ့ဒါပြီးရင်ဒီမှာရင်မြင့်ပြန်ဆွဲပေးမယ်ရှင်ချမ်းမြင့်ပြန်ဆွဲပေးမယ်ပြီးတော့မှဒီမှာပခုံးကိုသွားမယ်ဒါလက်ပင်ပေါက်ပေါ့နော်လက်ပင်ပေါက်သွားတဲ့ခါကျရင်အမတို့ဒီဒါကရှေ့ချမ်းလက်ပင်ရဲ့အလဲတစ်ဝက်အဲ့ဒါနေမှာဘယ်ညာတစ်ခွဲစီသွားလိုက်မယ်ဒီဘက်ကိုတစ်ခွဲသွားရင်ဒီဘက်ကိုလည်းတစ်ခွဲသွားမယ်ဒီကတစ်ခွဲရကြတော့အမတို့ဘာနဲ့ဖြတ်ချမလဲဆိုတော့သူ့ရဲ့ဒီရှင်းရင်ကျမြင်းတဲ့ကိုဖြတ်ချမယ်အဲ့တော့ဒီဘက်ကတစ်ခွဲရဒီမှာရှင်းရင်ကျမြင်းတဲ့ကိုဒီမှာဒီလိုမျိုးဖြတ်ချလိုက်မယ်ဖြတ်ချပြီးတော့အမတို့ဒီဘက်ကတစ်ခွဲရကြတော့ဘေးထိလာပြီးတော့ဖြတ်ချမလဲဆိုရင်ရှင်းရင်ကျနဲ့ရင်မြင်းရဲ့တဝက်เนาะအဲ့ဒါတဝက်ဆိုဒီနေ့ပေါ့အဲ့တဝက်ကိုအမတို့ဒီတစ်ခွဲရဒီလိုမျိုးဖြတ်ချလိုက်မယ်เนาะဒီမှာဒီလိုမျိုးဖြတ်လိုက်မယ်ဖြတ်ပြီးပြီဆိုတော့မှသူ့ရဲ့တဝက်ကနေပြီးတော့မှအရှိတိုင်းအမတို့ဒါရင်ထိတ်ဒါကရင်အောင်ဝင်3လက်မအဲ့3လက်မမြင်းလေးနဲ့ကိုဒီလိုမျိုးလာပြီးတော့ဆက်ပြီးထားမယ်เนาะကဲဒါဆိုရင်အမတို့ဒါကကြတော့ရင်ထိတ်ကနေမှဘယ်လောက်ဆင်းလိုက်တာလဲဆိုတော့3လက်မဆင်းလိုက်တာပါအဲ့တော့အဲ့ဒါကိုပြပြလေးနိုင်ချလိုက်မယ်ဟုတ်ပြီเนาะကဲဒါဆိုရင်အမတို့ထွက်လာတဲ့ပတန်အားကြတော့ဒီဘက်ကကြတော့အမတို့တောက်ထိတ်ကနေပြီးတော့မှမြေဖြောင်းတက်ဆွဲပေးထားမယ်အဲ့ဒါပြီးလို့ရှိရင်ဘယ်နှစ်စိတ်ညာနှစ်စိတ်ကိုလာပြီးတော့စားပေးထားမယ်လာစားပေးပြီဆိုရင်ဒီဘက်ကကြတော့ရှင်းရင်ကျင်းနဲ့ဒီဘက်ကရှင်းရင်ကျင်းရဲ့တဝက်နဲ့ကိုဒီလိုကကြီးပုံစံလေးချိုးချလိုက်မယ်ချိုးချပြီးပြီဆိုရင်ဒီမှာလည်းပဲအဲ့လိုမျိုးပဲတောက်စားပေးမယ်ဘယ်နှစ်စိတ်ညာနှစ်စိတ်ကိုလာပြီးတော့စားပေးထားပါမယ်ဒါအကုန်လုံးဒီအခြေခံပတန်ဟုတ်ပြီနော်အဲ့တော့အဲ့ဒါကိုသွားမယ်ဆိုရင်အထက်ထက်အခန့်ချမ်းလေးတစ်ခုကိုသွားပေးမယ်အဲ့တော့အဲ့အခန့်ချမ်းလေးကိုအမတို့ကနှိမ်စုနဲ့နှိမ်ပေးထားမယ်အဲ့တော့အဲ့အခန့်ချမ်းလေးကဘာဖြစ်မလဲဆိုတော့ဒီတဝက်ဆောင်တဲ့နေရာနေမှာအရှိတိုင်းလေးပဲအောက်ကိုထပ်ပြီးတော့ဆင်းလိုက်ပါအဲ့တော့ဒီလိုလေးဖြစ်သွားမှာပေါ့ကဲအဲ့တော့ဒီမှာသူ့ရဲ့ဆင်းထားတဲ့မီလေးကိုဖြတ်ချဒီမှာဒီလိုမျိုးဖြစ်သွားမယ်
ဟုတ်ပြီနော်ဒါလေးပဲလှိမ့်တာနော်အဲ့နှိပ်ပြီးပြီဆိုရင်ဖယ်ထိုးလိုက်မယ်ဖယ်ထိုးပြီးပြီဆိုရင်အပိုင်းကခွဲမယ်ဆိုရင်အပိုင်း1အပိုင်း2ဒါကအပိုင်း3เนาะအဲ့တော့ဒီဟာဒီဘာဖြစ်ပါမလဲဆိုတော့အပိုင်း4အဲ့တော့ဒီအပိုင်း4ကိုအရင်ဦးဆုံးဖြတ်ချမယ်အဲ့တော့အပိုင်းလေးသွားမယ်ပြီးရင်ခဏဖေးထုတ်မယ်ပြီးပြီးဆိုမှဒီမှာအပိုင်း1အဲ့တော့ဒီမှာအပိုင်း1သွားပြီးမယ်ပြီးပြီးဆိုတော့မှဒီမှာအပိုင်း2ဒီဘက်ကကျတော့အပိုင်း3ကဲဒါဆိုရင်တောက်တွေကိုဖြောက်တာဖယ်လိုက်မယ်ဒါဒီအပိုင်း3ဖြစ်သွားမယ်ဒါကအပိုင်း4ဖြစ်သွားမယ်ပြီးပြီးဆိုမှဒီမှာအပိုင်း2အဲ့တော့ပြောချင်တာက4ရက်ပေါ်မှာအပိုင်း2ကိုတင်လိုက်နော်4ရက်ပေါ်မှာအပိုင်း2ကိုတင်လိုက်မယ်ပြီးတော့မှဒီဘက်ကအပိုင်း3နဲ့တွဲပြီးဒီဘက်ကအပိုင်း1နဲ့တွဲအဲ့ဆိုသူ့ရဲ့အင်ဂျီပုံစံလေးထွက်သွားမယ်အဲ့တော့ပတ်တန်လေးကိုဖြန့်လိုက်ရင်เนาะဒီလိုမျိုး4ပိုင်းထွက်သွားပါမယ်အဲ့တော့အမကူဆွဲပြတဲ့အင်ဂျီပုံလေးကဒီပုံစံလေးပါ